ကတ်ယောဂတစ်ခုဖြစ်ကြေညာထားတဲ့ COVID-19 အကြောင်းကို KBC Online TV ကနေပြီးတော့မှနည်းငယ်ဝင်ခဲ့သွားမှာဖြစ်ပါတယ်။ဒီမှာကတော့ကချင်ပြည်နယ်ပြည်သူ့ကျန်းမာရေးဦးစီးဌာနကလက်ထောက်ညွှန်ကြားရေးမှူးဒေါက်တာဖြူဖြူတန့်ဖြစ်ပါတယ်။ဒီနေ့ကမ္ဘာမှာကမ္ဘာတစ်ခုလုံးကို6လက်နေတဲ့ COVID-19 2019 Novel Coronavirus ဟာ virus အမျိုးအစားအသစ်တစ်ခုဖြစ်ပါတယ်။ရခိုင်ကလူတွေမှာကူးစက်ထားခြင်းမရှိပါဘူး။ကိုရိုနာဗိုင်းရပ်စ်ဒီကြီးမားတဲ့ virus အုပ်စုဖြစ်ပြီးလူနဲ့တိရစ္ဆာန်များမှာရောဂါဖြစ်စေပါတယ်။ကိုရိုနာဗိုင်းရပ်စ်ဒီလူများမှာ SARS နဲ့ MERS ကဲ့သို့တာမန်တုတ်ကွေးမှသည်ပြင်းထန်သောတုတ်ကွေးများအထိဖြစ်ပေါ်နိုင်ပါတယ်။တရုတ်နိုင်ငံဝူဟန်မြို့မှာရှိတဲ့တိရစ္ဆာန်ဘောင်းဆောင်ရောင်းချတဲ့ Seafood Market မှာစတင်ဖြစ်ပွားတယ်လို့ပဲယူဆရပါတယ်။ရောဂါကူးစက်ခံရသူတွေမှာတော့အသက်ရှူလမ်းကြောင်းဆိုင်ရာယောဂါလက္ခဏာများကိုအဓိကခံစားရပါတယ်။COVID-19 2019 Novel Coronavirus ဒီ SARS ရောဂါနဲ့ MERS ကဲ့သို့သော Coronavirus မျိုးအစားပဲဖြစ်ပါတယ်။ SARS ကို2002ခုနှစ်တရုတ်နိုင်ငံတောင်ပိုင်းကွန်တောင်းပြည်နယ်မှာကြောင်ကဒိုးနဲ့လင်းတို့တွေကတဆင့်ကူးစက်ပြီးဖြစ်ပွားခဲ့ပါတယ်။ WHO ရဲ့ထုတ်ပြန်ချက်အရ SARS ရောဂါမှာသေဆုံးမှုသည်အသက်အုပ်စုပေါ်မှာမူတည်ပြီးတော့မှ14ရာခိုင်နှုန်းကနေ15ရာခိုင်နှုန်းအထိရှိတယ်ဆိုတာသိခဲ့ရပါတယ်။SARS ယောဂါကူးစက်ပြန့်နှံ့မှုဟာလူတွေရဲ့အသက်ဆုံးရှုံးမှုအပြင်စီးပွားရေးဆုံးရှုံးမှုလည်းကြီးမားခဲ့သလိုတရုတ်အစိုးရရဲ့လုတ်ပိုင်ခွင့်အာဏာနဲ့ပတ်သက်လို့စိန်ခေါ်မှုတွေရှိခဲ့ပြီးယောဂါပြန့်နှံ့စေဖို့အတွက်အာရှသားတွေကိုမုန်းတူးမှုတွေလည်းရှိခဲ့ပါတယ်။ကိုရိုနာဗိုင်းရပ်စ်အသစ်ကို SARS တုံးကအဖြစ်အပျက်တွေနဲ့နှိုင်းယှဉ်ကြသလို COVID-19 ကြောင့်စီးပွားရေးနဲ့နိုင်ငံရေးထိခိုက်မှုဟာလည်းပုံမှုပြီးကြီးထွားလျက်ရှိနေပါတယ်။MERS ယောဂါဟာ Middle East Respiratory Syndrome Coronavirus or MERS-CoV ပိုးဖြစ်ပြီး Saudi Arabia နိုင်ငံမှာကလတ်အုပ်များမှတဆင့်စတင်ကူးစက်ခဲ့ပါတယ်။ WHO report တွေအရ2012 September မှ2013 December 31အထိတက်ခွဲကန်အတည်ပြုချက်အရ189ယောက်ဖြစ်ပွားခဲ့ပြီးတော့မှ84ဦးသေဆုံးခဲ့တယ်ဆိုတာကိုသိရပါတယ်။ဒါကြောင့်သူ့ရဲ့သေဆုံးမှုနှုန်းဟာ35ရာခိုင်နှုန်းရှိပါတယ်။ခု COVID-19 2019 Novel Coronavirus ဟာကျမတို့ရဲ့ Situation Report WHO ရဲ့ Situation Report 54အရကမ္ဘာနိုင်ငံပေါင်း135နိုင်ငံအထိကူးစက်ပြန့်နှံ့နေပြီဖြစ်ပါတယ်။ကူးစက်ခံရနေတဲ့လူတွေကတော့ 34,539 ရာကူးစက်ခံနေရပါတယ်။တရုတ်နိုင်ငံမှာတော့ 11,021 ယောက်ဖြစ်ပွားပြီးတရုတ်နိုင်ငံပြင်ပမှာတော့61,518 ကူးစက်ခံရပြီးတော့မှလက်ရှိအခြေအနေအရယောဂါဖြစ်ပွားမှုဟာဆက်လက်ပြန့်နှံ့နေပါတယ်။2020မတ်လ17ရက်နေ့မှာတော့ကမ္ဘာကပ်ယောဂါအဖြစ်ကြေညာခဲ့ပါတယ်။ယခုဆိုရင် Seafood Market တစ်ခုလုံးကိုလည်းပိုသက်ဆေးဖြန့်ထားသလိုတချို့နိုင်ငံတွေကလည်းတရုတ်နိုင်ငံကဆိုက်ရောက်လာတဲ့လေရင်နဲ့ခီးတယ်တွေကိုတင်းတင်းကြပ်ကြပ်စီစစ်နေသလိုတန်တရာလူနာပါလာခဲ့ရင်လည်းလူနာနဲ့ထိတွေ့တဲ့နေရာတွေကိုပိုသက်ဆေးဖြန့်ခြင်း WHO ကချမှတ်ထားတဲ့ protocol တွေအတိုင်းလိုက်နာဆောင်ရွက်နေပါတယ်။ WHO ကတော့2020 January 30ရက်နေ့မှာတကမ္ဘာလုံးပြည်သူ့ကျန်းမာရေးအရေးပေါ်အခြေအနေတရက်အနေနဲ့လည်းကြေညာခဲ့ပြီးဖြစ်ပါတယ်။ကျမတို့ကိုရိုနာဗိုင်းရပ်စ်ကိုဘလို့ကူးစက်နိုင်မလဲကျမတို့အရောက်စီတိုင်းမှာဒီအကြောင်းကိုသိရှိနေဖို့လဲလိုသလိုကျမတို့အရောက်စီတိုင်းသတိကြီးဖို့လဲလိုပါပြီယောဂါကူးစက်နိုင်ခြင်းရှိတဲ့နီလန်းတွေကဘာတွေလဲဆိုရင်နှစ်နည်းပဲရှိပါတယ်တစ်ခုကတော့အသက်ရှူလမ်းကြောင်းမှတဆင့် direct ဒီယောဂါပိုးကကိုယ့်ကိုကူးစက်ပြီးပြန့်နှံ့စေခြင်းဖြစ်ပါတယ်နောက်တစ်ခုကတော့အရာဝတ္ထုပေါ်မှာထိကပ်နေတဲ့ယောဂါပိုးများကိုလက်နဲ့ကင်တွယ်ထိတွေ့ရာမှတဆင့်ကူးစက်ခြင်းလို့ပဲဖြစ်ပါတယ်တန်တရားဖြစ်ရတဲ့ယောဂလက္ခဏာတွေကတော့ဘာတွေလဲဆိုလို့ရှိရင်နံပါတ်1ကတော့လွန်ခဲ့တဲ့14ရက်အတွင်းယောဂကူးစက်ပြန့်ပွားနေတဲ့နိုင်ငံများသို့ခရီးသွားခဲ့ခြင်းသို့မဟုတ်ကိုရိုနာဗိုင်းရပ်စ်ယောဂ COVID-19 ဖြစ်ပွားသည်ဟုအတည်ပြုခြင်းခံရသူနဲ့အတူနေထိုင်ခင့်ခြင်းတို့ရှိခဲ့ပြီးတော့မှဖျားလာသည်ကိုပူချိန် 38 degree centigrade သို့မဟုတ် Fahrenheit အနေနဲ့ဆိုရင် 100.4 degree Fahrenheit အထက်ရှိခြင်းချောင်းဆိုးခြင်းအသက်ရှူရခက်ခဲခြင်းအသက်ရှူမဝဘူးပေါ့နော်ပြီးရင်အာရုံကုန်ခန်းခြင်းတို့ဖြစ်တတ်ပါလေဟုတ်ပြီကျမတို့အနေနဲ့ဘယ်လိုကာကွယ်ကြမလဲကာကွယ်နိုင်မဲ့နည်းလမ်းတွေကတော့တကယ်လို့များကျမခုနကပြောခဲ့တဲ့တန်တရားဖြစ်ဖွယ်ရာယောဂလက္ခဏာတွေကိုခံစားနေရပြီဆိုလို့ရှိရင်တော့ခံစားနေရတဲ့သူနဲ့အနီးကပ်ထိတွေ့ခြင်းမှာထိတွေ့ခြင်းမှာရှောင်ကျင်ရမှာဖြစ်ပါတယ်လက်ကိုဆင်ကြယ်စွာဆေးရမှာဖြစ်ပါတယ်ခဏခဏဆေးရမယ်မကြာခဏဆေးရမယ်လက်ကိုဆေးတဲ့အခါမှာစနစ်တကျဆေးကြောဖို့လိုပါတယ်နောက်တစ်ခုကတော့ရေကြည်ပါတယ်
နှာခြေချောင်းဆိုးတဲ့အခါမှာနှာခေါင်းနဲ့ပါးစပ်ကိုလုံခြုံအောင်ကျမတို့ဖုံးအုပ်ထားရမှာဖြစ်ပါတယ်။တစ်ရှူးအသုံးပြုပါကအမိုက်ပုံးတဲကိုစနစ်ကျဆွန့်ပစ်ပါလက်ကိုစနစ်တကျပြန်လည်ဆေးကျွားရမှာဖြစ်ပါတယ်။တကိုယ်ရည်တန့်ရှင်းမှုဂရုပြုဆောင်ရွက်ပါအာဟာရပြည့်ဝစွာစားသုံးပါခေါင်းစွာအိပ်စက်အနားယူခြင်းအပြင်ကျမတို့ရဲ့ခုခံအားစနစ်ကိုကောင်းစေပြီးတော့မှဒီဗိုင်းရပ်စ်ရောဂါပိုးကူးစက်ခြင်းမှာကျမတို့အများကြီးကာကွယ်နိုင်မှာဖြစ်ပါတယ်။နောက်တစ်ခုကျမတို့တတိထပ်ပြီးထားရမှာကတော့လူထူထွက်တဲ့နေရာများကိုသွားလာခြင်းကနေတက်နိုင်သမျှရှောင်ခြင်းမှာဟိုတယ်နဲ့အများပြည်သူသုံးနေရာများမှာရှိတဲ့ဓာတ်လေကားခလုတ်များဆက်လေကားများလက်ရံများနဲ့တကားလက်ကင်များကိုလည်းမလိုအပ်ပဲကင်တွဲခြင်းမပြုပါနဲ့ကင်တွဲပြီးပါကလက်ကိုစနစ်ကျပြန်စည်းပါဓာတ်လေကားခလုတ်များဆက်လေကားလက်ရံများနဲ့တကားလက်ကင်များကိုလည်းအယ်ကိုဟော 70% ပါဝင်နဲ့ပိုးတန့်စင်စည်းရည်ဖြင့်မကြာခဏပိုတိုက်တန့်စင်ပေးရမှာဖြစ်ပါတယ်ဟိုတယ်နဲ့ခီးသွွားလုပ်ငန်းရှင်များအနေနဲ့ကိုရိုနာဗိုင်းရပ်စ်ရောဂါ COVID-19 တန်တရားရှိသူကိုတွေ့ရှိပါကနှီးဆက်ရာကျန်းမာရေးဌာနများသို့အမြန်ဆုံးသတင်းပို့ပြီးကူတာမှုခံယူနိုင်ရန်ကူညီရမှာဖြစ်ပါတယ်။ပြည်တွင်းပြည်ပခီးသွွားများအနေဖြင့်လည်းကျန်းမာရေးနှင့်အားကစားဝန်ကြီးဌာနကထုတ်ပြန်ထားသောကျန်းမာရေးဆိုင်ရာအကြံပေးအချက်များကိုလိုက်နာရမှာဖြစ်ပါတယ်။နာချေချောင်းဆိုးတဲ့အခါတိုင်းမှာကျမတို့အပါအဝင်ကျမတို့မိသားစုနဲ့ပတ်ဝန်းကျင်ကိုယောဂပိုးများပိုးမွှားများကုဆတ်ပြန့်နှံ့ခြင်းကနေကာကွယ်ရမှာဖြစ်ပါတယ်။နှာခေါင်းနဲ့ပါးစပ်ကိုလုံခြုံအောင်တ िश ူးဖြင့်ဖုံးအုပ်ပြီးတော့မှအသုံးပြုပြီးတော့တ िश ူးကိုအမိုက်ပုံးတဲကိုစနစ်တကျဆွန့်ပြစ်ရမှာဖြစ်ပါတယ်။ကျမတို့အဝိစရီနဲ့အကင်ပေါ်ဝါရီနဲ့ပါးစပ်ကိုဖုံးအုပ်ပြီးချောင်းဆိုးခြင်းကနေမပြုတ်ဘဲနဲ့ဒီဟာတွေကိုကျမတို့ပြန်ချော်သုံးဖို့အတွက်လည်းဘလို့မှအဆင်မပြေဘူးဖြစ်တဲ့အတွက်ကြောင့်ကျမတို့တ िश ူးကိုအသုံးပြုခိုင်းခြင်းဖြစ်ပါတယ်။တ िश ူးမရှိခဲ့ဘဲနဲ့ရုတ်တရက်နှာခြေချောင်းဆိုးခြင်းနဲ့ဆိုလို့ရှိရင်တော့ကျမတို့ရဲ့တထောင်စစ်ကွေးလေးကိုအသုံးပြုပြီးတော့ဖုံးအုပ်ပြီးနှာခေါင်းနဲ့ပါးစပ်ကိုဖုံးအုပ်ပြီးနှာခြေချောင်းဆိုးရမှာဖြစ်ပါတယ်။ဒါပြီးရင်တော့လက်ကိုဆက်ပြနဲ့မကြာခဏစနစ်တကျဆေးကြောဖို့ဒါမှမဟုတ်ရင်အကျက်ပြန်ပါဝင်တဲ့လက်တန့်စင်ဆေးရည်ကိုလည်းအသုံးပြုနိုင်ပါတယ်။အကျက်ပြန်ပါဝင်တဲ့ hand gel တွေကိုကျမတို့အသုံးပြုနိုင်ပါတယ်။ပြီးရင်အကျက်ပြန်နဲ့လည်းကျမတို့ဆေးနိုင်ပါတယ်။နှာခြေချောင်းဆိုးလို့ရှိရင်တော့ surgical mask လို့ခေါ်တဲ့နှာခေါင်းဆီးကိုလည်းကျမတို့အသုံးပြုနိုင်ပါတယ်။ကျမတို့မှာနှာခြေချောင်းဆိုးတဲ့အခါကျမတို့ကျင့်ဆောင်ရမယ့်ကျင့်ဝတ်လေးရှိပါတယ်။အဲ့ဒီကျင့်ဝတ်ကတော့ကျမတို့ဘာတွေလိုက်နာရမှာလဲ။တ िश ူးကိုအသုံးပြုပြီးနှာခေါင်းနဲ့ပါးစပ်ကိုလုံခြုံအောင်ဖုံးအုပ်ပါ။အသုံးပြုပြီးသားတ िश ူးကိုအမိုက်ပုံးသေးလို့ချက်ချင်းစနစ်ကျဆွန့်ပစ်ပါ။နှာခြေချောင်းဆိုးနှာရည်ညစ်ပြီးတဲ့နောက်မှာလက်ကိုစနစ်ကျဆင့်ကျအောင်ဆေးကြောပါ။ဆက်ပြနဲ့ရည်မရနိုင်ဘူးဆိုလို့ရှိရင်အရက်ပြန်ပါဝင်တဲ့လက်တန့်စင်စီ hand gel ကိုအသုံးပြုရမှာဖြစ်ပါတယ်။တ िश ူးမရနိုင်ဘူးဆိုလို့ရှိရင်တော့လက်မောင်းတထောင်ဝေးတို့ကိုအသုံးပြုပြီးဖုံးအုပ်ပါ။လက်ဖဝါးကိုအသုံးမပြုရပါဘူး။လက်ကင်ပေါ်ဝါနဲ့အဝိစများကိုလည်းအသုံးမပြုရပါဘူး။လူနေထူထပ်တဲ့နေရာတွေကိုလည်းကျမတို့ရှောင်ကျဉ်ရမှာဖြစ်ပါတယ်။အဲ့လိုအားဖြင့်ကျမတို့အရောက်စီသည်သိရှိပြီးတော့မှသိရှိလိုက်နာခြင်းအားဖြင့်ကျမတို့ရဲ့ဒီ COVID-19 ဥဆက်ချင်းပြန့်နှံ့ခြင်းကနေပြီးတော့မှကျမတို့ကာကွယ်ထိန်းချုပ်နိုင်မှာဖြစ်ပါတယ်ကျမတို့အရောက်စီတိုင်းမှာတာဝန်ရှိပါတယ်အခုဆက်ပြီးတော့မှကျမနည်းနည်းလေးထပ်ပြီးတော့မှပြောချင်တာလေးလည်းရှိပါသေးတယ်ကျမတို့ရဲ့ဒီ KBC အဝင်းဝိုင်းမှာရှိတဲ့သူတွေမှာပွဲလမ်းသဘင်တွေလှုပ်ခြင်းတွေလည်းရှိတယ်ပြီးရင်အပတ်တိုင်းတနင်္ဂနွေနေ့မှာဖျားဝတ်ပြုခြင်းတွေလည်းရှိတဲ့အချိန်မှာကျမတို့သတိထားရမယ့်အချက်ကလေးကိုလည်းနည်းနည်းလေးပြောပြချင်ပါသေးတယ်တတ်နိုင်သလောက်ကျမတို့ဒီပွဲလမ်းသဘင်များကိုရှောင်ကြဉ်ရမှာဖြစ်ပါတယ်။ကျမတို့ရဲ့မြန်မာနိုင်ငံတမနာရုံးကနေပြီးတော့မှလည်းထုတ်ထားတဲ့ထုတ်ပြန်ချက်ရှိပါတယ်။ April 30အထိကိုပွဲလမ်းသဘင်တွေကိုရပ်ဆိုင်ထားဖို့အတွက်ကိုလည်းပြောထားတဲ့ကြေညာချက်တွေလည်းထွက်ထားပြီးဖြစ်ပါတယ်။ဒါကြောင့်ကျမတို့လူစုလူဝေးနဲ့လောက်ရမဲ့အစည်းအဝေးတွေဆိုလို့ရှိရင်ပွဲလမ်းသဘင်တွေဆိုလို့ရှိရင်အတက်နိုင်ဆုံးကျမတို့ရှော့ချပါမယ်။မဖြစ်မနေလောက်ရတဲ့အစည်းအဝေးတွေမှာဆိုလို့ရှိရင်လည်းတက်ရမဲ့လူကိုကန့်တက်ပြီးတော့မှအစည်းအဝေးကိုတက်စေခြင်းဖြင့်တက်ရောက်လာတဲ့လူတွေရောက်စီတိုင်းဒီလေတယောက်နဲ့တယောက်သုံးပေလောက်အခွာမှာထိုင်ပြီးတော့မှဆွေးနွေးချက်တွေကိုဆွေးနွေးခြင်းအပြင်ကျွန်တော်တို့ဒီ COVID-19 ပြန့်နှံ့မှုကိုကျွန်တော်ကာကွယ်နိုင်မှာဖြစ်ပါတယ်။နောက်တစ်ခုကတော့တလင်းကုန်နေနေဖျားရှုခိုးတဲ့အချိန်ဆူဝေးပြီးတော့မှစုတောင်းစီဝေးပြုလုပ်တဲ့နေရာတွေမှာဆိုလို့ရှိရင်လည်းပြန်လာတဲ့အခါပြန်ထွက်တဲ့အခါတွေမှာကျွန်တော်တို့ရောက်စီတိုင်းအတွက်ကိုလက်ဆေးဖို့အတွက်ဆက်ပြနေရေသို့မဟုတ်စပရစ်ပါသော hand gel သို့မဟုတ်စပရစ်ကိုကျမတို့အစင်တင်ထားပေးခြင်းအပြင်ဒီ COVID-19 ကနေကျမတို့ကာကွယ်နိုင်မှာဖြစ်ပါတယ်နောက်တစ်ခုကတော့
ကျွန်တော်တို့လူမှုရေးရတွေ့ဆုံတဲ့အခါမှာလက်ဆွဲနှုတ်ဆက်ခြင်းအကျင့်တွေကျွန်တော်တို့ရှိပါတယ်။တယောက်နဲ့တယောက်ထိတွေ့ပြီးနှုတ်ဆက်ကြတာတွေရှိပါတယ်။အဲ့လိုအပြုမှုမျိုးဒီအခုအချိန်မှာတော့ရှောင်ကျဉ်ရမှာဖြစ်ပါတယ်။ကျွန်တော်တို့တယောက်နဲ့တယောက်နှုတ်ဆက်တဲ့အချိန်မှာလက်ဆွဲနှုတ်ဆက်ခြင်းမပြုဘဲနဲ့သင်္ကေတတစ်ခုခုပြခြင်းအပြင်အတိအမှတ်ပြုခြင်းအပြင်ကျွန်တော်တို့နှုတ်ဆက်လို့ရပါတယ်။နောက်တစ်ခုကတော့ကျွန်တော်တို့အရောက်စီတိုင်းအရေးကြီးတဲ့အကြောင်းလေးတစ်ခုကိုတော့ကျွန်တော်တို့မှာကျင်ပါသေးတယ်။အဲ့ဒါကတော့အခုအချိန်မှာနိုင်ငံတကာကနေပြန်လာတဲ့ကျမတို့မြန်မာပြည်သားတွေရှိပါတယ်။နေမြချင်းဆက်ဆက်နေတဲ့ border pass တွေကနေ ground crossing ပြန်လာတဲ့သူတွေရှိသလို international airport ကနေပြီးတော့မှပြန်လာတဲ့သူတွေလည်းရှိပါတယ်။အဲ့လိုလူတွေဒီကျမတို့ရဲ့ပြည်နယ်တွေထဲမှာရောက်လာတယ်။ကျမတို့နေထိုင်တဲ့ပတ်ဝန်းကျင်မှာရောက်လာတယ်ဆိုလို့ရှိရင်တော့ကျမတို့အရောက်စီတိုင်းဒီ community surveillance လို့ခေါ်တဲ့ပြည်သူလူထုကနေစောင့်ချက်ကြည့်ရှုခြင်းလုပ်ငန်းမှာအရောက်စီတိုင်းပါဝင်လာဖို့လိုမယ်အရေးကြီးနေပြီဖြစ်ပါတယ်။အဲဒါကြောင့်ကျမတို့ရဲ့ပတ်ဝန်းကျင်မှာအခု COVID-19 ဖြစ်ပေါ်နေတဲ့ဖြစ်နေတဲ့နိုင်ငံတွေကနေပြန်လာတဲ့လူတွေများရှိခဲ့တယ်ဆိုလို့ရှိရင်ဒီဆရာကျမကြီးဌာနကိုတည်င်းပို့တယ်လို့ဒီလူနဲ့အတူတူနေတဲ့မိသားစုကလည်းဒီလူရဲ့ကျမရေးကိုစောင့်ကြည့်နေဖို့လဲလိုပါတယ်။ဒါကြောင့်ကျမတို့အနေနဲ့ဆက်ပြီးတော့မှကျမတို့ကျမရေးနဲ့အကစားဝန်ကြီးဌာနနဲ့ဆက်လက်ပြီးတော့မှပူးပေါင်းပါဝင်ပြီးတော့မှ community အနေနဲ့စောင့်ချက်ကြီးရှုခြင်းစောင့်ချက်ထိန်းသိမ်းခြင်းတော့ကာကွယ်တားဆီးခြင်းလုပ်ငန်းတွေကိုအတက်တအားတွေပေါ့နော်ကျမတို့လှုပ်ဆောင်ပေးဖို့ရန်လဲကျမတို့လို့ဆိုပါတယ်။နောက်တစ်ခုပေါ့နော်ကျမတို့ community အနေနဲ့ပြင်ဆင်ထားစီတင်တာလေးကိုလည်းကျမတို့ပြောပြရစီအခုတော့ကျမတို့နိုင်ငံမှာကျမတို့ကချင်ပြည်နယ်မှာဆိုလို့ရှိရင်လည်း COVID-19 လူနာမတွေ့သေးဘူးဖြစ်ပါတယ်မတွေ့သေးတာဖြစ်တဲ့အတွက်ကြောင့်တကယ်လို့များတွေ့လာခဲ့ရင်ကျမတို့ဘယ်လိုမလဲဆိုတဲ့ပြင်ဆင်မှုတွေကျမတို့မှာပြင်ဆင်ထားဖို့လိုပါတယ် community surveillance ဆိုတာကဘာလဲဆိုလို့ရှိရင်တော့ community ထဲမှာပဲကျမတို့ဒီလူကိုစိတ်ယုံတက်စရာမလိုဘဲနဲ့အိမ်မှာပဲထားပြီးတော့မှသူ့ကိုတည်တံ့ထားပြီးတော့မှစောင့်ချက်ကြည့်ရှုတဲ့လုပ်ငန်းတွေမှာကျမတို့ပါဝင်လာဖို့ဖြစ်ပါတယ်။ဒီလူကိုကျမတို့ဒီအိမ်ကနေပြီးတော့မှ14ရက်မသွားခိုင်းဘူး။သို့မဟုတ်လို့ရှိရင်လည်း COVID-19 ဖြစ်တဲ့သူနဲ့ဆက်ဆက်တဲ့သူတွေကိုအိမ်မှာပဲထားပြီးတော့မှ home quarantine လုပ်တာမျိုးဆိုလို့ရှိရင်ကျမတို့ရဲ့ community အနေနဲ့ပါဝင်ပြီးတော့မှကူညီနိုင်ပါတယ်။ဒီလိုမျိုးကူညီနိုင်ဖို့အတွက်ကျမတို့ဆိုင်ရာပေါ့နော်ရက်ွက်တွေပဲဖြစ်ဖြစ်ကျမတို့ရဲ့အသင်းတော်မှာပဲဖြစ်ဖြစ်ဒီလူတွေကို support လုပ်မယ် supportive group လေးတွေ supportive committee လေးတွေကျမတို့ဖွဲ့စည်းထားနိုင်မယ်ဆိုလို့ရှိရင်တော့တကယ်များဖြစ်လာခဲ့တယ်ဆိုရင်ကျမတို့အနေနဲ့ပြင်ဆင်မှုတွေရှိပြီးတော့မှဒီယောဂါတွေကိုဆက်လက်ပြီးပြန့်ပွားမှုမရှိအောင်ကူညီတဲ့နေရာမှာအလွန်ပဲထိရောက်မယ်လို့ကျမတို့ထင်ပါတယ်။ဒါကြောင့်မလို့ဘလို့ supportive group ကဘာတွေလုပ်ပေးရမှာလဲဆိုလို့ရှိရင်ကျမတို့ကျမ်းမာရေးဝန်ကြီးဌာနဘက်ကတော့စေကူတာမှုတို့နောက်တစ်ခုကကြောင့်လူနာလွဲပြားမှုတို့မှာကျမတို့တာဝန်ယူသလိုဒီ supportive group အနေနဲ့ supportive committee အနေနဲ့ဒီအထောက်အကူပြုအဖွဲ့လေးအနေနဲ့ကတော့ဒီ home quarantine လုပ်ထားတဲ့တည်တံ့ထားရှိထားတဲ့လူနာတွေရဲ့သူနဲ့ထိစပ်နေတဲ့သူ့ရဲ့မိသားစုတွေအတွက်လိုအပ်မဲ့အခြေခံလိုအပ်ချက်ကလေးတွေကျမတို့နေ့စဉ်စားသုံးမဲ့အစားအသောက်တွေဖြစ်ဖြစ်ပေါ့နော်သူတို့ရဲ့လိုအပ်ချက်ကလေးတွေကိုကျမတို့ဖြည့်ဆည်းခြင်းအပြင်လက်တွဲပါဝင်ကူညီမယ်ဆိုလို့ရှိရင်တော့ကျမတို့ရဲ့ COVID-19 ရဲ့ရောဂါပြန့်နှံ့မှုကိုကျမတို့ကချင်ပြည်နယ်အနေနဲ့ကျမတို့အရောက်စီတိုင်းတာဝန်သိခြင်းအပြင်ထိမ့်သိမ့်ပြီးတော့မှကာကွယ်နိုင်လိမ့်မယ်လို့လည်းကျမတို့ပြောလင့်ပါတယ်အဲဒါကြောင့်ကျမတို့တခုနောက်ဆုံးအနေနဲ့ပေါ့နော်တခုပြောချင်တာကတော့ကျမတို့အရောက်စီတိုင်းတတိအကြီးစွာနေလျက်ကျမတို့လူစုလူဝေးတွေကိုရှောင်ကျဉ်လျက်ကျမတို့လောက်ရမဲ့အမှုအကျင့်လေးတွေကိုသိပြီးတော့မှလှုပ်ဆောင်ခြင်းအပြင်ဘလို့အမှုအကျင့်မျိုးလဲဆိုခုနကကျမတို့ပြောသလိုနာစည်းချောင်းဆိုးနေတယ်ဆိုလို့ရှိရင်ကျမတို့ဖျားချောင်းမတက်ဘူးလူစုလူဝေးကလည်းကျမတို့ရှောင်မယ်အဲ့လိုမှမဟုတ်ဘူးကိုကသိတယ်ဆိုလို့ရှိရင်လည်းဖျားတယ်ဆိုရင်ကိုအတိနဲ့ကျမတို့အကျမ်းမရေးဌာနကိုအမြန်ဆုံးလာပြီးတော့တည်င်းပို့ပေးပါအဲ့လိုမှမဟုတ်ရင်လည်းကိုပတ်ဝန်းကျင်ကနေသိရဆိုလို့ရှိရင်အမြန်ဆုံးလာတည်င်းပို့ပြီးတော့မှလိုအပ်တဲ့ဆေးဝါးကုသမှုတွေကိုကျမတို့ကျမ်းမရေးဌာနကနေပြီးတော့မှတက်အားသရွေကျမတို့လှုပ်ဆောင်ခြင်းအပြင်ဒီ COVID-19 ရောဂါကကွယ်တားဆီးထိ ंछ ုပ်ရေးမှာ community တရက်အနေနဲ့ပါဝင်လာနိုင်ဖို့ရန်နှိုးဆော်ရင်းနဲ့ကျမကဒီနေရာကနေဒီ COVID-19 နဲ့ပတ်သက်ပြီးတော့မှဒီလောက်ပြောပြခြင်းအပြင်နှုတ်ဆက်ပါတယ်အားလုံးကိုကျေးဇူးများကြီးတင်ပါတယ်